ရှမ်းပြည်နယ်မြောက်ပိုင်းမိုင်းရည်မြို့တွင်ကျောင်းသားကျောင်းသူများအသိပညာဗဟုသုတတူပွားစေရန်ရည်ရွယ်၍ဆေးရောင်ခြယ်နှင့်အယုတ်ခေါက်ပြိုင်ပွဲများကိုယနေ့နနက်10နာရီကပြင်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနလူထုအခြေပြုခန်းမ၌ကျင်းပပါသည်။အဆိုပါပြိုင်ပွဲတို့မိုင်းရည်မြို့အမတ်တဲ့အခြေခံပညာမူလတန်းလွန်ကျောင်းမှအခြေခံပညာမူလတန်းအဆင့်ကျောင်းသားကျောင်းသူ30ဦးဝင်ရောက်ရှင်ပြိုင်ခဲ့ကြပါသည်။ဆက်လက်ပြီးစုပေးပွဲကိုကျင်းပရာမြို့နယ်တာဒနာတော်ထွန်းကားပြန့်ပွားရေးဦးစီးဌာနဦးစီးအရာရှိဦးအောင်ချမ်းကိုမြို့နယ်ရဲတပ်ဖွဲ့မှရဲအုပ်တင်အောင်မိုးနှင့်ပြန်ဆက်ဦးစီးမှုတော်ခင်မာလာတို့ကစူရရှိတီကျောင်းသားကျောင်းသူများကိုစုများအတီတီပေးအပ်ခဲ့ပါတယ်။ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမိုင်းရည်မြို့နယ်ရုံးအနေဖြင့်ကျောင်းသားကျောင်းသူများအသိပညာဗဟုသုတများသို့ပွားစေရေးစာကြည့်တိုက်တုံးဆွဲမှုမြင့်မားလာစေရေးနှင့်စာဖတ်ချိန်မြင့်မားရေးတို့အတွက်လှဆင်ကြပွဲပြိုင်ပွဲများကိုဆင်ဆက်မပြတ်ပြုလုပ်ပေးလက်ရှိကြောင်းသိရှိရပါတယ်။ငါဘာရှိသမီးနာမည်ကတော့ TV လေးလက်ဖြစ်ပါရဲ့ရှင်။မူလတိကျောင်းတတိယတကျောင်းသူဖြစ်ပါရဲ့ရှင်။ဒီနေ့ဆေးရောက်တဲ့ပြည်ပြိုင်ပွဲကိုလာပြိုင်တာပါရှင်။ဒီလာပြိုင်ရလို့လည်းအရင်လက်ပြောပါရဲ့ရှင်။ခဏခဏလည်းထပ်ပြခြင်းသေးပါရဲ့ရှင်။မင်္ဂလာပါရှင်။ကျမကတော့မူလတိကျောင်းကြီးပါရဲ့ရှင်။ကျမကဒီနေ့ကတော့ကျမရဲ့ကျောင်းကမူလာတန်းဆင်ကလေးတွေကိုပကြီးဆေးရောင်ချုပ်စုံပြိုင်ပွဲလေးကလေးတွေနဲ့ကလေးတွေကိုဒီပြန်ဆက်ရုံးมาလာပြီးတော့ပြိုင်ပွဲလေးလာပြိုင်တာမှာဖြစ်ပါတယ်ရှင်ခုလိုမျိုးပကြီးဆေးရောင်ရဲ့ပြိုင်ပွဲတွေနောက်ပြီးတော့ကလေးတွေရဲ့ဒီစာရေးစာကုန်းတို့ကဗျာပြိုင်ပွဲလေးတွေကိုပြန်ဆက်ကနေပြီးတော့ခုလိုလုပ်ပေးတဲ့အတွက်ကလေးတွေရဲ့စာဖတ်စွမ်းရည်တွေလည်းမြင့်တက်လာမှာပေါ့နော်ပြီးတော့ကြရင်လည်းဒီပြိုင်ပွဲတွေဒီလိုပြိုင်ပွဲတွေဝင်ရတဲ့အတွက်ကလေးတွေမှလည်းရှင်ပြန်ရတဲ့စိတ်ဓာတ်တွေပေါ့နော်ရှင်ပြန်ရတဲ့အလေးကျင့်လေးတွေလည်းရရှိလာမှာဖြစ်ပါတယ်ရှင်ယခုတတင်းကိုမိုင်းရည်မြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနရုံးမှပြပို့ပါတယ်